ဟာလေကောလာဘွားရဲ့ကွယ်ဦးပြားဘွားကွာတော့ဘိုးကွာတနွေသာခုတော့မှလည်းကေတီလိုမှတော့စူးစောဘလော့လက်တနွေစစ်ကောဆမ်မူလာလည်းစူးတို့နေပါတတ်စုမီစာမှုလက်စူးအော်ရကွာဘွားကွယ်ကောလာကွယ်ဦးပြားဘွားရဲ့တောက်စောလေးတစ်ဖက်လက်တနွေခိုးနေလောမောတနွေညာကြီးတောက်စောကုကုလလလက်ရတော့ပါဖလာဝဲစူးနဲ့ဒီဘွားကသာဆက်ဆဲဝဲတာကောပြောဘူးတောက်စောဒီမီဝဲတာအဝဲကောပြောသူဘဒိုဒေပါထော်ဒူဝဲရကချစ်တက်ဘလီဂရာဖဲခိုင်ယေသူကေလူကော့ဆက်တော်ဒေါခိုင်ယေသူကေလူဘလော့ကွေဝဲရတကာဒီပါကချစ်ထီဘော့ကဖိုရဘအဘကဲရော့လော့ဘလော့အုံမီအာအာဟောဒေါအဝဲဒရူကော့အဒရူပွားဘမ္ဘဒါဒေပါအဝဲတရတီခါဝဲအဝဲထီဆက်ကော့ဆက်ရေလာတနွေတောက်ဆော့ပူရဲတော်ပါဖလာဝဲစုနဲ့လားကချင်တပ်တလေကရအပေါ်နေပစီတိုရာဥလနိုင်စီဝဲခေါပလိုလဲကော့ပြော်အစုမှုစီဘိုခေါ်ရဘလဲထော်ဒူဝဲတာကချင်ကော့ဆက်တာလော့ဖဲကချင်သူကေလူဟော်ဝါခိုတမသာဒီဆိုဤနဲ့မဝဲတပ်တူတက်ခါသေးလဲပါတော့တပ်တူတက်ရဝဲဤနဲ့ကဆဲဝဒီဝဲကေဥလနိုင်စီဝဲတာနဲ့လားလဘီယောစုတတ်ထွနူဝဲဘလောယအဝဲသစူဝဲတောက်စူဝဲလမေတကရခီချီမမတကရရဲ့မမခေါ်ချီတက်မမဒေါ်နူချီရဲ့မမဒေါ်ကကလုခလီမလောစာဒုထောသစ်ဖအစူဝဲတော့ဒီတက်ဆော့ပါဖလားဆိုပတိပါလဲမမေကချစ်သူဝါရပါနဲ့ဒူခော့ဆဲဒါကေလက်တတူဆက်ဖရက်နေလောဒီတန်းဆော့ကွယ်ဖလားဆိုတိပါလဲလက်ပျော်စမူသီဘောဖာစီဂွေဝဲတကရပလက်ဒေါ်ဘတ်ဒဝဲယက်စီပလက်မိမိလဲကချစ်စမူတို့ခေါ်ရပါနဲ့အဘဒဝဲရခီးကတော့သူခုစီဂွေဝဲတကအခင်းနဲ့လက်တောက်ဆော့ဘူးကွယ်ဖလားဝဲကြီးတိပါနဲ့လောတန်းတူလဲကဲတော့စဖဲပျော်စုတော့ကချစ်စမူတို့ဘတ်ဆန်နဲ့ဆာရော့တီစာလဲ last september kisi thaw lili not to la la mum sadini ne la payo su de pha la thot du wa ga che su de pha ne me wa mu thok li so su wa lo kho se yamaka atat taw khu lo me pho la saka kha de si hu la o so la sa phe se ni we a kho kle su re di me khala ya lu si ye hu si kho hu si khu de ya lu si lu khi ya khu si kha ma ya ye ga khi si khi ye ga khi ရဲ့ကရနွေးတဖတော့သူတရခွီစီခွီသူခဲလက်ခေါ်ရပလက်ထော့တူဝဲချင်တပ်ပလေအစုမှုတော့စုကေလွိတော့ဖဲနေစုမှုတော့စုကေလွိတတော်ခွရမဲဖော်လာသူရဲ့ခီခေါ်ခွီတဖအခိုးတန်တူကြီးကရတိဝဲတာလွိစောတော့ရဲ့ဆော့တော့ဘူးခိုးတတ်ဆဲလက်ကရသာလက်ခီတက်ဖဲမမှုယူနီဟာလခေါ်လူနာရီခေါ်နေပယောစုဖမာနေဝဲချင်တပ်ပလေသူမတို့သူကေလွိတလောတော့ကချစ်သူဖဘာဟုတ်တာကြီးခီခေါပလိုလည်းကချစ်သူမူစီဘောဖနဲ့တူပါပဲပျော်စုကလောဖာတို့ဒီမေတကရာခီစီမမာဖပါရခါလောဂမူဂောပါအခုနေလောကချင်တပ်ပလေကရဖပါလောစာလဲအဲ့တော့ဘွားရှေဝတ်တမတခုလက်ကောပြောပတို့ပါစမမေလက်ကောပြောပတို့ခေါ်အဘွားရှေဝတ်လက်တာထော့တူတော့လက်စုတဆူဝဲခိုးတိုင်နေပေမေကွာအခုခလက်ထောတာလော့စားတော့ကော့ခုတ်သေးစေအတလီဘောဘရာလော့လက်အဲ့ဒိုမာဝတ်တမှုတခုတော့ဂလူတုတဖော့ဆူဝဲသေးတဖာနေလော့ခေါပလိုလက်တထော့တူဒီခိုးကချစ်တီဘောကော့ဘောခီကလပလက်ဘကေရောဝဲပွာလော့အုံမူတော့အဝဲသေးတဖာစီတော့ဝဲဆူတူတူကော့တော့ကော့ပြောကော့ဆွဲသေးတဖာဘူးလက်တော့ဆော့ပွာစနေဖာဘူးနေကွေဖလာတော့ဝါရနေလော့တနွေရောက်ဆော့လဲရဲတော့ပါဖလာဝဲစုနေမိဝဲပွဲီလောယစီဘလူဘသူလဲသူဟိဝဲစုတဆော့တော့တော့သူတော်ကနာဝဲကော့လာကွယ်ဟုပလာခိုယစဲရေဆဲဝါစုလဲသူကမနေအော့ကဲပူဒူဘူဒာမိရာပွဲကော့လာပွဲရဲ့ကွယ်ဟုပလာပေါ်မာတကူရာဖို့ဖာအတိုက်ဆဲရေဆဲဝါလဲသူကော့လော